ဖြစ်သွားပါဗျာနော်ကိုဘက်ကနှစ်မှတ်ဖြစ်သွားပါပြီတူးလက်ဖြစ်သွားပါပြီတူးလက်ဖြစ်သွားပါပြီနောအခုက level 2 လက်ဖြစ်သွားပြီဘကုက2မှတ်ဖြစ်သွားပြီ3 3လက်ဖြစ်သွားပြီအားလုံးက3 left ဖြစ်ပါပါနော် 3 left ရန်ကုန်ဘက်က level ပေါက်သွားရတာဗျာဒီလပါပကော3မှတ်ရန်ကုန်0ပါပိုင်မြ9.10ပါဗျာเนาะကျွန်တော်ကက်ရှင်မှာလည်းရေးပေးတာပါတယ်3လပါเนาะပကော3မှတ်ရန်ကုန်3ညပါFull left you thought about it, full left you thought about it, no? Queen never met you yet, no? Queen, see a Nasiba, no? I don't want light hand and dear Machima, so see a Nasiba, to see a Piansiba, no? Queen never met a Yenia mobile, no? Pima met a Yenia bar.ဖြစ်သွားပါပြီနော်ဖိုင်လက်ဖြစ်သွားပါပြီဟေးโอ้ဆက်လက်ဖြစ်သွားပါပြီနော်အားလုံးလုံးပြန်ပေးနေဟာပကူဘက5000 4000ပြန်ပေးနေပြီနော်လတ်စစ်ပါဘိုးဘက5400လတ်စစ်လက်ပြသွားပါပြီလတ်စစ်ပါစစ်လက်ပါနော်
7 လက်ပါသိနေတော့ပါပဲဆိုးရှာအဲ့လက်ဖြစ်သွားပါပြီဗျာနော်တိုင်းမခေါ်ရပါနဲ့ရတယ်ကလားတွေလုံးမှာဟုတ်တယ်ကိုတင်တန်းကျော်ပကိုးရေလက်အိပ်ပါone 8ပါဗျာနော်ရန်ကုန်ဘက်တမဆတ်တင်ရရှိပါပြီ one 8ဖြစ်သွားပါပြီဗျာနော် one 8ဖြစ်သွားပါပြီ8 one မှာnine 1ဖြစ်သွားပြီနော် nine 1မှာကောင်းနေလောက်ဝမ်းမှာထားနေတာကိုကြည့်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 ကိုone over now so tamat ba do one ma son na mat da mat ba one two ba ดูว่ามาဟုတ်တယ်မြတ်ခိုးတပေါက်လဲကြတာဟုတ်ဝမ်းဖြစ်သွားပြီဗျစာပဲနဲ့လက်လားတူဟုတ်ပါ
တယ်ဒါပေမဲ့ရင်းရပါဘာပေါ်ရောပြတ်တယ်ရင်းတော့ဟောဟောခေါက်တူးပါဗျာနော်ดูหอบอ่ะหายอ่ะเออวายี่วายพูดป่ะဟုတ်တူးဖြစ်ပါပါနော်ကွိုက်တူးပါချစ်ချစ်ပါပြက်ဟမ်ချစ်ချစ်ပါကွိုက်တူးလာပါလေကွိုက်တူးပါအဲ့ဒီပါပြက်တူးပွိုက်ပါအမကသတိုက်ပြတ်သွားပြီနော်ဝမီရယ် 3 point ပါအမတော့ပြတ်သွားပြီနော်ဘုမာဆိုရာโฟไปบ่าโฟไปไม่ใช่เลยไปไปเลยโฟไปโฟบ่าเนี่ยมาหมดเลยเนี่ยเอาไปเอาไปไม่เอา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 ตุ๊กโกตุ๊กเพียงจีนี่ตะบี้กวนเอาไปย่าได้มาติโฟป่วยขึ้นไปเนาะย่าได้2000 3000ได้ครับมาบ่ไม่ได้จริงเนาะถ้าลงก็ข้าวชูกลิ้งถ้าลงก็ย่าได้5ป่วยบ่าကျန်တော့900ရဲ့တစ်ဆိုင်ပါလေ။ဒါတော့ဆက်လက်ပဲ။ဒီချာပြည့်ရှိသူတွေမိတ်အေးမိတ်ဆက်ဆက်နောက်ဆက်။အဲ့တော့ရပါ့။ဒီဘေးတော့ရုပ်သားလေး။အမထိုင်နေ။ဒီမှာကြည့်လာပါဦး။ဟုတ်ကဲ့။ဟုတ်ကဲ့။အာမေန်။ဘုရားဘုရားဘုရား။စစ်ပွိုက်ဖြစ်သွားပါပြီနော်အဲ့ရတော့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 ကွိုက်စစ်ပါစင်တော်ရောဝင်ကျော်လုံးလေဒီကနေ့လေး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 ဒီကန
ကိုလာကောင်ပြီးနေတယ်။ဘယ်နဲ့ပိုင်တာလဲ။ကိုိုက်စစ်ပါ။အေးအဲ့ဒါကိုရှုပ်ချတယ်။အဲ့ဒါကိုရှုပ်ချတယ်။ပြီးဆုံးသွားပါဗျာ။ဘကူဘကနိုင်သွားပါလေအားလုံးပဲကျေးဇူးတင်ပါဗျာ။